ข้าบอกจะกินเนี่ยตัวพี่ก็มีอยู่ก็แค่รู้บาดเนี่ยรู้สูตรเนี่ยไอ้ตัดดีเนี่ยเข้าบอกจะกินก็กินได้นะทีนี้เราสุรีก็เจอกันที่เดียวดูเปลี่ยนแล้วมีคนมีตัวนี้ก็ชัดๆมีแล้วนี่นั่นแหละเปลี่ยนพี่รอบที่ได้วิโรจน์จ้าကိုရင်ဒီရဲ့ဒီကောင်ကရှားကူကြီးတာတရား MLM စနစ်နဲ့ပတ်သက်ပြီးအများပြည်သူမနစ်နာစေဖို့ဒီဒီဘေးစာတွေကိုအွန်လိုင်းပေါ်မှာရေးသားခဲ့တာကြောင့်ပုံမှန်36ခါကြီးနဲ့တရားစွဲခံထားရတဲ့ကိုရဲမျိုးတန့်အမှုကိုဇွန်လ18ရက်နေ့ကဒေါ်ပုံမျိုးနဲ့တရားရုံးမှာစစ်ဆေးခဲ့ပါတယ်။၆ချိန်မြောက်ဒီရုံးချိန်မှာတရားလူဖြစ်သူ Success Mo Company ရဲ့ဒါရိုက်တာအဖွဲ့ဝင်တယောက်ဖြစ်တဲ့ကိုဆိုင်မျိုးမင်းလက်ကိုတရားခံရှင်းနေဘက်ကနေပြီးခဲ့တဲ့ရုံးချိန်တုန်းကမပြီးပြတ်သေးတဲ့အကြောင်းအရာတွေကိုဆက်လက်စစ်ဆေးမေးမြန်းခဲ့ပါတယ်။ကိုဆိုင်မျိုးမင်းလက်ကကိုရဲမျိုးတက်ရဲ့ဖိဖို့ကောင်းမှာတင်းနဲ့စပုတ်စီနဲ့ပတ်သက်လို့သူတို့ကိုမြင်ရတယ်။ဒီတစ်ခါကြားပါဘူး။ဟုတ်လား။မျက်နာပါတယ်။နောက်တစ်ခါသူကကုမ္ပဏီရဲ့ပုံစံပစ္စည်းတွေအကြောင်းအရာကြားပါတယ်။ကျွန်တော်ကပတ်တန်းနေကိုပါပြရတော့ဆိုအဲ့တော့သူတို့ကုန်ရဒုတိယကကြိုက်ဟဲ့ကြာကြတယ်တော့ပြောတယ်ကျွန်တော်ကပြန်ပြီးပြန်ပြန်တော့ကျွန်တော်ပြန်လာမျိုးမေးတဲ့ခါကျသူကရေးရမကြည့်ဟုတ်ကောမျက်နှာတန်ဖိုးမြည်မြည်များငွေချက်တန်ဖိုးဘလို့မျက်နှာဒီလိုကခိုင်ခိုင်လို့မဖြစ်ဘူးဟုတ်ကဲ့ကျွန်တော်ကတော့သူတို့ဒီရောင်းကုန်ထုတ်ကုန်ကြာရှင်းပါတယ်အရင်ကဘလို့ရောင်းอ่ะဟဲ့ကိုရင်းမျိုးသားရဲ့ပို့စစ်တယ်မှာမလောက်တော့မှဟဲ့လားဟဲ့လားအခုကြာစိတ်သွားတယ်ခိုင်ခိုင်လုံလုံထောက်ထားနဲ့မိမနဲ့ကြီးဆိုကျွန်တော်တို့အဲ့ဒီကိုမြည်ရတရားဆွဲခံထားရတဲ့ကိုရဲမျိုးတန့်ကတော့သူ့အနေနဲ့တတိဘေးစာတွေရေးခဲ့တာဟာ Success Mo Company တခုတည်းအတွက်မဟုတ်ပဲ MLM Company အားလုံးကိုထောက်ပြတာဖြစ်တယ်လို့ဒါဟာပုဂ္ဂိုလ်ရေးတိုက်ခိုက်နေတာလည်းမဟုတ်ဘူးလို့ပြောပါတယ်သူပြောတဲ့ပုံမှန်မူတည်ပြီးဒါအကုန်လုံးစောင့်ကြည့်ရမှာပဲလို့သူကတော့အခုလက်ရှိဒါအခုလက်ရှိဖြစ်နေတာတော့ဒါ Success Mo နဲ့ဖြစ်နေတာပဲကိုယ်အနေနဲ့ကျတော့ဒါ multi level marketing နဲ့ပတ်သက်တော့လုပ်နေတဲ့စနစ်တွေနဲ့တွားနေတဲ့ company တွေအကုန်လုံးဒါကိုကထောက်ပြရမယ်သူကုန်နေသူတွေလည်းမဟုတ်ဘူးအဲ့ဒါနဲ့ပတ်သက်လို့လေကိုဆက်လုပ်သွားမှာပါအားကြောင့်လဲဆိုဒီစနစ်ကြီးကကောင်းမှာမဟုတ်တော့အကူကဒါလူပုဂ္ဂိုလ်ရေးကိုတိုက်ခိုက်နေရမှာပေါ့နောက်ယုံချင်းကိုတော့ ocular တရက်နေ့ကိုချင်းဆိုလိုက်ပြီးအပြန်အလှန်မေးခွန်းမေးမြန်းစစ်ဆေးမှုတွေကိုပြုလုပ်သွားမှာဖြစ်ပါတယ်ကိုဆိုင်မျိုးမင်းလက်ကတော့သူတို့ထုတ်ကုန်တွေကိုအာမခံချက်အပြည့်ပေးထားတယ်လို့အတင်းထိုးရောင်းတယ်ဆိုတာလည်းအဖြစ်မခံနိုင်ဘူးလို့ဆိုပါတယ်ကျွန်တော်တို့ကုမ္ပဏီရဲ့ကုမ္ပဏီဖြန့်ချိဖို့ပြင်ကုန်ထုတ်ဖို့ရဲ့ဒီလက်ရှိဈေးကဖြန့်ချိဖို့ပဲဖြန့်ချိခွင့်လိုက်စရှိတယ်နောက်ထပ်တစ်ချက်ကကျွန်တော်တို့ထုတ်ကုန်ဒီပုံမှာကျွန်တော်တို့အမတ်ကအပြည့်ပေးထားတယ်ဘယ်လိုပေးထားလဲဆိုရင်ကျွန်တော်တို့ကုမ္ပဏီပစ္စည်းဝယ်သွားတယ်ဝယ်သွားတယ်ဆိုဥပမာဆိုပါ brother ဝယ်သွားတယ်မချိုက်ဘူးလားမချိုက်ဘူး brother တုံးလိုက်တယ်မချိုက်ဘူးကုမ္ပဏီလာခဲ့ကျွန်တော်တို့ကနေဘယ်လိုပြန်ဟန်ပေးမယ်ဒါမှမချိုက်တဲ့ပစ္စည်းပြန်လဲပေးတယ်အဲ့တော့လာလာရတဲ့ရက်နေ့25ရက်ပုံမှာတကြိမ်လဲပြီး25ရက်30ရက်ပုံမှာတကြိမ်လဲပြီးဒါကဟိုစားသုံးသူဘက်ကိုကျွန်တော်တို့ပြင်နာမှုမရှိအောင်ကပေးပေးထားတာလေ။အဲ brother နေမကြိုက်ဘူးကျွန်တော်တို့ကုမ္ပဏီဝယ်လိုက်ရတယ်ဥမာဆိုပါဆိုအာဟိုသူတို့ပြောသလိုပေါ့အာအတင်းထိုးရောင်းသွားတယ်စိတ်မခံပါဘူး။မိတ်ဆွေ brother နေမကြိုက်ဘူးဆိုကျွန်တော်ကုမ္ပဏီကအချိန်မရွေးဝေသားနဲ့ပြန်လဲပြရတာ။ဒီယုံချင်းကိုရောက်ချလာတဲ့ MLM စနစ်စန့်ကျင်ရေးအဖွဲ့ကောင်းဆောင်ကိုစင်စေကလည်း MLM စနစ်နဲ့ပတ်သက်လို့ဥပဒေမရှိတာကြောင့်ဥပဒေပြုမှုအပိုင်းမှာအားနည်းတယ်လို့ထောက်ပြခင်ပါတယ်။အဲ့တော့အဲ့ဒီဥပဒေမရှိပဲနဲ့ဒီစနေကြီးကိုတောက်လျှောက်နေလုံလာတဲ့အပေါ်မှာအခုစီတရားဥပဒေအရအထွက်လာနေဆိုတာဒါကကျွန်တော်လေးဥပဒေရှိတဲ့အပိုင်းမှာအားနေတော့တယ်ဥပဒေတော့တယ်တို့ကချင်းပြောဥပဒေမရှိတဲ့ဟာကိုကျူလို့ဖြစ်နေတယ်เนาะအဲ့တော့အဲ့ဒီအချိန်မှာဒီပုံမှာမူတည်ပြီးတော့တကယ်လို့သာဒီရမလာလုပ်ငန်းနေပြီအာတကယ်ပေါ့သဘောယူနေပေါ့เนาะဥပဒေရတကယ်လုပ်ဆောင်နေဆိုရင်ဖြစ်တဲ့နာမှာအမလည်းကုန်ဒီကဥပဒေဆွဲမှုရှိမှထူလာခဲ့တယ်။အဲဒါဆင်းတော့ဥပဒေမထွက်လေသူလောက်တာတိုင်းတာရှိလေဆိုတဲ့ဘက်ကလည်းတမင်ပေးပြီးများနေတာလားကျွန်တော်တို့ပြင်